Alome Minglava Shwe Yadana Chanani Biro Pianle Chusulai Parano Tini Maro English Grammar Yamalu Tui English Lui Season Tengaza Chaku Yapsilu Lage Babi Tini Maro Preposition Viva Mia Achongu Pyopia Pitoma Psepare Preposition Lirigu Nia Atadu Mamaya Tidingazama Pyopia Pitoma Psepare Tini Dingazamaro Akumian Duyare Samyanama Bashi Tengazamiaga Sabiro Pyopia Pitoma Psepare Ti Samyanamaro A B C D E F G H Sare ABCD Lirigo Segwin Zadia Gong Preposition Lirine Shimpia Pitoma Psepare Seasonim Sagingu Shwe Yadana Chanegu Sakraili Cello Nike Pivano K resolution no Dini English grammar Yamalu Dui English Lui season Tenganzagu Salajama Brahma Uzoni Preposition Vipak Lirigu Pyopia Pichamare Preposition Vipak Lirigaro Aku Samyanama Mienduya a time ave Adomiare Preposition Lirigu Yebiro Popia Pitara Pipare. That's why the Samyanama Mienduyare Preposition Lirigu to call out Papia Vamino. Nabatigara O N on me Pipare. On Suragaro a Bomalu tape Yabare. Saboboma Yawutu Kugu Dentare Swing O N Ongo a Domji Mabe Pipare. Not to Guga INA INA Sura a tema lu Yoraba. As well ma, Loitema, Ainema, Johnema, Sadi Apien, ye no, I N Engu, Doma, Pipare. Not Guga, be wine by Anama, Apien. Not Guga, beside Nia, and behind, inside, outside, around, without, for, along, through. Into, onto, cross, down, at, to, from, over, between, after, before, above, sadi, apien, Diniamaro, Adomiare, Preposition Lirigu, Popia, Pileta, Pipare. Not a preposition liricale, Sini Badine, no? Tidangazamaro, Adomiare, Preposition Lirigu, now by ma, Legion and Lirine, Popia, Idoma, Pipare. Tazono, a chingo, Popiare, Wibadigu, Tida, Tabiro, Pyopia, Pivo, me. Ke Dazolosino, Chinigu, Popiare, Wibadigu, now Samina Diama, Chile Jama, no? A chingo, Popiare, Wibamiagu, Pyopia, Piva, me. Naidi Sima, Edi Egu, Doma Pipare, at 9 o'clock, Sadi Apien, Doma. Now the car, Enu and I Sadi Apien, Edi Egu, Tebiro, Doma Pipare. During the summer, during the winter, we are the Sonya Sadi Sima, during Gu, Tebiro, Doma Pipare. During the summer, when we are the adored Lu, Tevi Yavareno. Now the car, Emi. Mila, July Lari Sima, INA Engu, Tebiro, Doma, Pipare. Now the car, Tonguya Chause, 90, 60, Sima, INA Engu, Tebiro, Doma, Kunadi Sima, INA Engu, Tebiro, Doma, Yora, Pipare. Now the car, ONA Ungu, Beniama, Doma, Lesuye, Sandiru, Mandiru, Sadi Apien, Sima, ONA Ungu, Doma, Pipare. Dazolosino, a chingo popia Wibamiagu, the call of Papia Bivamano. At 9 o'clock, and noon, and night. During the summer, during the winter. In May, in July, in 1960. On Sunday, on Monday, Pipare, no? Ke Dazolosino, preposition, a though Wipak Lirigu, she Samyanama, ABCD Liru, don't be do. Say when Zadia go on, preposition Lirigu, Lila Laja Omano. This Samyanamaro
A B C D E F G H ဒီအင်္ဂလိပ်စာကြောင်းလေးကိုဖြစ်တွင်းတဲ့နေရာဆိုတဲ့ဝိဘတ် preposition နှလုံးကိုအသုံးပြုပြီးတော့သင်ခန်းစာကိုပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1က F, C is between B and D နံပါတ်1ကိုပြန်ဖတ်လိုက်ပါမယ် F C is between B and D B နဲ့ D ရဲ့ကြားထဲမှာတဲ့ F လား C လားလို့ပြောလိုက်တာပါနော်အဲ့တော့ B နဲ့ D ရဲ့ကြားမှာ F လား C လားဆိုတော့စောစောတုန်းက A B C D E F G H ဆိုတဲ့စာကြောင်းလေးကိုကြည့်လိုက်အောင်ပါနော် B နဲ့ D ရဲ့ကြားမှာ C ရှိပါတယ်ဒါကြောင့်မလို့အဖြေမှန်က C is between B and D လို့အဖြေမှန်ကိုရေးရမှာပဲဖြစ်ပါတယ်နော်ဒီသင်ခန်းစာမှာ between နဲ့နေရာ preposition 2မျိုးကိုနားလည်အောင်ပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်2ကိုဆက်ပြီးတော့ဖတ်လိုက်ပါမယ်နော် A D is between C and E C နဲ့ E ရဲ့ကြားမှာ A ရှိတာလား D ရှိတာလားတဲ့အဲ့ဒီဒါဆိုလို့ရှိရင်စောစောတော့ ABCD စာတန်းလေးကိုကြည့်လိုက်ပါ C နဲ့ E ရဲ့ကြားမှာ A လား D လားဆိုတော့ D ရှိနေပါတယ်ဒါကြောင့် D is between C and E လို့အဖြေမှန်ကိုရေးချလိုက်မှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်H E is between D and F D နဲ့ F ရဲ့ကြားမှာ H လား E လားတဲ့ဒီလိုပြောတာပါအဲ့တော့ ABCD ဆိုတဲ့စာကြောင်းလေးကိုကြည့်လိုက်ပါမယ် D နဲ့ F ရဲ့ကြားမှာ E ရှိပါတယ်ဒါကြောင့်မလို့ E is between D and F လို့အဖြေမှန်ကိုရေးချမှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ် GB is between F and H F နဲ့ H ရဲ့ကြားမှာ G လား B လားလို့ပြောတာပဲဖြစ်ပါတယ်အဲ့တော့စောစောတော့ ABCD စာကြောင်းလေးကိုတေချာလက်နဲ့ထောက်ပြီးတော့ကြည့်လိုက်မယ်ဆိုရင် F နဲ့ H ကြားမှာ G ရှိပါတယ်ဒါကြောင့်မလို့အဖြေမှန်ဟာ G is between F and H လို့ရေးချလိုက်မှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ် AD is near E တဲ့ A နဲ့ D ရဲ့အနီးနားမှာ E ရှိတာလား E က A ရဲ့အနီးနားမှာလား D ရဲ့အနီးနားမှာလားလေအဲ့တော့ E ရဲ့အနီးနားမှာရှိတာက D ပါဒါကြောင့်မလို့ D is near E လို့အဖြေမှန်ကိုရေးချမှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ် BF is near A A ရဲ့အနီးနားမှာ B လား F လားတဲ့အဲ့တော့ A ရဲ့အနီးနားမှာ B ရှိပါတယ်ဒါကြောင့် B is near A လို့အဖြေမှန်ကိုရေးချလိုက်မှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ် CH is near B B ရဲ့အနီးနားမှာ C လား H လားတဲ့အဲ့တော့ရှင်းပါတယ် C is near B လို့ရေးချလိုက်မှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်နော် GA is near H H ရဲ့အနီးနားမှာ G လား A လားတဲ့အဲ့တော့ H ရဲ့အနီးနားမှာ G ရှိပါတယ် G is near H လို့အဖြေမှန်ကိုရေးချလိုက်မှာဖြစ်ပါတယ်နော်ဒီဘက်မှာအဖြေမှန်လေးတွေကိုရေးထားတာကြည့်လိုက်ပါနော် number 1 C number 2 D number 3 E number 4 G number 5 D number 6 B number 7 C number 8 G ပဲဖြစ်ပါတယ်နော်နောက်သင်ခန်းစာတစ်ခုကိုဆက်လက်ပြီးတော့လေ့လာကြည့်လိုက်ကြအောင်ပါနော်ဒီသင်ခန်းစာမှာတော့ ABCD က2ကြောင်းဖြစ်လာပါပြီ A B C D E F သူ့ရဲ့အောက်မှာငင်းကြောင်းလေးပါတာကိုသတိထားလိုက်ပါနော် line လေးရဲ့အောက်မှာ G H I J K L ဒီစကားလေးကိုအပေါ်မှာဖော်ပြထားတဲ့အဖို့ဆိုတဲ့ preposition နဲ့below ဆိုတဲ့ preposition နှလုံးကိုအသုံးပြုပြီးတော့ဒီသင်ခန်းစာကိုလေ့ကျင့်ခန်းပြုလုပ်မှာဖြစ်ပါတယ်ဒီဘက်မှာရေးထားတဲ့လေ့ကျင့်ခန်းစာကြောင်းလေးတွေကိုဖတ်ပြလိုက်ပါမယ်နော် D is above below G D ဟာ G ရဲ့အပေါ်မှာလားအောက်မှာလားတဲ့ခုနကဇယားလေးကို ABCD ဇယားလေးကိုကြည့်လိုက်တဲ့အခါမှာ D က G ရဲ့အပေါ်မှာလားအောက်မှာလားဆိုတော့အပေါ်မှာပဲဖြစ်ပါတယ်ဒါကြောင့်မလို့ D is above J လို့အဖြေမှန်ကိုရေးချမှာဖြစ်ပါတယ်နော်နံပါတ်2ကိုဖတ်လိုက်ပါမယ် F is above
below L. F ka L ye abomala aumala. That's when ABCD ziyali u chilai pa. F ka L ye abomala aumala suro L ye abomare chipare. That's how F is above L lu apchimangu yichama chipare. Now the jungle palai ba no. H is above below B. H ka B ye abomala aumala. So the ABCD ziyali u chilai pa. H ka B ye abomala aumala suro H ka B ye auma shinida phipare. Da jaung lo H is below B lu aphimangu chayima phipare. Now the jaung ko phat lai pa me. G is above below A. G ka A ye abomala aumala de. Di bek ka ABCD zaya ko ji lai de akha ma G ka A ye auma shini pare. Da jaung lo G is below A lu aphimangu chayi lai ma phipare. Now the jaung ko phat lai pa me no. C is above below the line. C ka so toပြောခဲ့တဲ့ line လေးရဲ့အပေါ်မှာလားအောက်မှာလားတဲ့အဲ့တော့ C က line လေးရဲ့အပေါ်မှာရှိနေပါတယ်ဒါကြောင့် C is above the line လို့အဖြေမှန်ကိုချရေးမှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်နော် A B C D E F are above below the line နဲ့ကဲအဲ့တော့စောစောကဇာတ်လေးကိုကြည့်လိုက်တဲ့အခါမှာ A B C D E F ကline လေးရဲ့အပေါ်မှာလားအောက်မှာလားဆိုတော့အပေါ်မှာတည်ရှိနေတာဖြစ်ပါတယ်ဒါကြောင့်မလို့အဖြေမှန်က A B C D E F are above the line လို့အဖြေမှန်ကိုချရေးမှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်နော် G H I J K L are above below the line နဲ့ G H I J K L ဟာ line လေးရဲ့အပေါ်မှာလားအောက်မှာလားဆိုတော့ဇာတ်ကိုကြည့်လိုက်တဲ့အခါမှာမြင်းချောင်းဆိုတဲ့ line လေးရဲ့အောက်မှာရှိနေပါတယ်ဒါကြောင့်မို့လို့အဖြေမှန်က G H I J K L R below the line လို့အဖြေမှန်ကိုချရေးလိုက်မှာဖြစ်ပါတယ်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ်နော် K L R above below E F K နဲ့ L ဟာတဲ့ E နဲ့ F ရဲ့အပေါ်မှာလားအောက်မှာလားတဲ့အဲ့တော့ K နဲ့ L ဟာအောက်မှာပဲရှိပါတယ်ဒါကြောင့်မလို့ K L R below E F လို့အဖြေမှန်ကိုချရေးလိုက်မှာဖြစ်ပါတယ်ဒီသင်ခန်းစာမှာအဖြေမှန်လေးတွေကိုအနီလေးတွေနဲ့ရေးထားပါတယ်နံပါတ်1မှာ above နံပါတ်2မှာ above နံပါတ်3မှာ below နံပါတ်4မှာ belowနံပါတ်5မှာ above နံပါတ်6မှာ above နံပါတ်7မှာ below နံပါတ်8မှာ below လို့အယောင်လေးတွေဆိုပြီးတော့အဖြေမှန်လေးတွေရေးထားပြပါတယ်နော်ကဲနောက်သင်ခန်းစာတစ်ခုကိုဆက်ပြီးတော့လေ့လာကြည့်လိုက်ကြရအောင်ပါနော်ဒီသင်ခန်းစာမှာတော့ before နဲ့ after နှလုံးကိုအသုံးပြုပြီးတော့ Sunday Monday Tuesday Wednesday Thursday Friday Saturday ဆိုတဲ့အသုံးလေးတွေကိုလေ့ကျင့်ခန်းပြုလုပ်ပြီးတော့မှာဖြစ်ပါတယ်နံပါတ်1ကိုဖတ်လိုက်ပါမယ် Monday is before after Sunday Monday ရတဲ့ Sunday ရဲ့ရှေ့မှာလားနောက်မှာလားတဲ့အဲ့တော့ Monday က Sunday ရဲ့နောက်မှာရှိပါတယ်ဒါကြောင့် Monday is after Sunday လို့အဖြေမှန်ကိုချရေးလိုက်မှာဖြစ်ပါတယ်နော်နံပါတ်2ကိုဖတ်လိုက်ပါမယ် Thursday is before after Friday Thursday က Friday ရဲ့ရှေ့မှာလားနောက်မှာလားတဲ့အဲ့တော့အဖြေမှန်ကိုရေးလိုက်ပါမယ် Thursday is before Friday လို့အဖြေမှန်ကိုချရေးလိုက်ပါမယ်နော်နောက်တစ်ကြောင်းကိုဖတ်လိုက်ပါမယ် Wednesday is before after Thursday Wednesday က Thursday ရဲ့ရှေ့မှာလားနောက်မှာလားဆိုတော့အဖြေမှန်ကိုရေးလိုက်ပါမယ် Wednesday is before Thursday လို့အဖြေမှန်ကိုချရေးလိုက်ပါမယ်နော်နံပါတ်4ကိုဖတ်လိုက်ပါမယ် Saturday is before after Friday Saturday ရတဲ့ Friday ရဲ့ရှေ့မှာလားနောက်မှာလားတဲ့အဲ့တော့အဖြေမှန်ကိုရေးလိုက်ပါမယ် Saturday is before Friday လို့အဖြေမှန်ကိုချရေးလိုက်မှာဖြစ်ပါတယ်နော်
Kaya da solution no dini dengan sa preposition atong liri ku nale laupilu miolemi bare no. Aku samyana tebe maro English grammar Nyamalo dwe English liu ye seasonဖြစ်တဲ့အတွက်မြန်မာစာကြောင်းလေးတစ်ကြောင်းကိုအင်္ဂလိပ်လိုပြန်ပြီးတော့ရေးကြည့်အောင်ပါနော်မြန်မာလိုကတော့နိုဝင်ဘာလမှာမကြာမိုးရွာတယ်ဆိုတဲ့စကားလုံးလေးကိုအင်္ဂလိပ်လိုပြန်ရေးကြည့်တဲ့အခါမှာ It often rain in November လို့ရေးချရမှာပဲဖြစ်ပါတယ်နိုဝင်ဘာရဲ့ရှိမှာ in ဆိုတဲ့ preposition လေးကိုသုံးပြီးတော့ရေးမှာဖြစ်ပါတယ်နော်နိုဝင်ဘာလမှာမကြာမိုးရွာတယ်ဆိုတဲ့မြန်မာစကားလုံးကိုအင်္ဂလိပ်လိုပြန်ရေးတဲ့အခါမှာ It often rain in November လို့ရေးချလိုက်ပါနော်ဒီနေ့သင်ခန်းစာ English grammar မြန်မာလိုတွေ့အင်္ဂလိပ်လိုရေးအစီအစဉ်ကတော့ဒီလောက်ပါပဲနော်ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိမိတို့အနေနဲ့အသိပညာဘုဒ္ဓတစ်ခုခုရရှိသွားခဲ့တယ်ဆိုရင်ရွှေဒုက္ခယရဏ channel ကို subscribe လေးတစ်ချက်လောက်နှိပ်ခဲ့ပေးပါဦးနော်အားလုံးပဲကျမ်းမာချမ်းသာကြပါစေနောက်နေ့မှာပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်